ဟာကမြို့နယ်ဆိုင်းနောင်ရွာမှာစစ်ကောင်စီတပ်တွေနဲ့ KIA ပူးပေါင်းတပ်တွေအကြားတိုက်ပွဲဆက်လက်ပြင်းထန်နေပြီးစစ်ဆောင်ပြည်သူ 9,000 ကျော်ထိရှိလာပြီလို့သိရပါဗျ။ဟန်နာသတင်းပေးပို့ထားပါတယ်ရှင်။ကချင်ပြည်နယ်ဘကံမြို့နယ်ဆိုင်းတောင်ရွာအတွင်းစစ်ကောင်စီတပ်တွေနဲ့ KIA QPDF ပူးပေါင်းတပ်တို့ကြားတိုက်ပွဲပြင်းထန်နေတာနှစ်ပတ်ကျော်ရှိလာပြီးစစ်ဆောင်ပြည်သူ 9,000 ကျော်ထိရှိလာပြီလို့ဒေသခံတွေကပြောပါတယ်။စစ်တမလေးရနီကဘကံတမကုန်းကနေကျန်ကကြီးရွာဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့တွေကို KIA KPDF တို့ကကြားဖြတ်တိုက်ခိုက်ခဲ့တာကြောင့်အဲ့ဒီအနီးတဝိုက်ကစီပင်ရက်ကွက်ထုံးပိုရက်ကွက်ကျမ်ကက်ရွာဟောင်းစားတဲ့ကြီးရွာတွေကပြည်သူတွေစစ်ဘေးရှောင်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီစစ်ကြောင်းကစက်တင်ဘာလ6ရက်နေ့ညကဆိုင်းတောင်ဘက်ကိုစစ်ကြောင်းထိုးလာတာကြောင့် KIA ပူးပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့ပြီးဆိုင်းတောင်ရွာထက်ကရက်ကွက်1 2 3 4ယူမာစမ်းကြွယ်မော်တောင်ဖားပြင်ကျောက်တွေးတောင်ရက်ကွက်စားတဲ့ဒီသားတွေကဒီသားခံတွေစစ်ဆောင်နေရကစာဝန်နေအတွက်ခက်ခဲရှိနေတယ်လို့ဒီသားခံတယောက်ကပြောပါတယ်စတင်ဘာ6ရက်နေ့ညမှာဆိုင်းတော်ဘုတ်စစ်ကြောင်းထိုးလာပါတော့စစ်ကြောင်းထိုးလာတော့စစ်ကြောင်းထိုးပြီးတော့ဒီ KIA KPD ရဲ့တပ်ပေါင်းတော်ဖွဲ့နဲ့တိုက်ပွဲဖြစ်တော့ဆိုင်းတော်ရက်ကွက်1 2 3 4 Vision Yuma စမ်းကြွယ်မော်တောင်ဖားပြင်ကြောက်တွေးတောင်ရက်ကွက်အဲပြည်သူအကုန်လုံးစစ်ဆောင်နေရပေါ့နော်အဲပြည်သူတွေကသူနိစရနိစရရှောင်နေကြပေါ့တချို့ကဒီဆိုင်းအောင်နတ်မော်မော်ရှန်ဝီခါပဲရှောင်ကြပေါ့နော်ဒီစမ်းကြွယ်မော်တောင်းကပြည်သူကဒီစချင်းကဒီအဲစမ်းကြွယ်ဖုံးကြောင်းမော်တောင်းရှောင်ကြပေါ့နော်ဒါပေမဲ့အဲဘဝလည်းတိုက်ပွဲဖြစ်လာမှာဆိုတော့ပြည်သူတွေကအကုန်လုံးအထုပ်တွေပြင်ပြီးတော့အကုန်လုံးနိစရနိစရထွက်ပြေးနေကြပေါ့နော်ပြည်သူတွေကဒီစစ်ဆောင်ရတာနည်းနည်းကြာလာပြီဆိုတော့အဲလိုနေဖို့စားဖို့အလုံးအဆင်မပြေဖြစ်နေကြပေါ့နော်အလုံးဒုက္ခရောက်နေကြတယ်အလုံးကစစ်ပွဲခဏနဲ့ပြီးမှတင်ပြီးတော့ပစ္စည်းအများကြီးယူသွားကြတော့ပေါ့အဲ့ဒါဆိုတော့စစ်ပွဲနေလဲကြာလာတော့အကုန်ဒုက္ခရောက်ပေါ့နော်အဲ့လိုအခြေအနေရှိတယ်ပြည်သူတွေကလောစစ်ဆောင်ဦးကြီးရတော့9,000အထက်ရှိနေမယ်9,000လောက်မကောက်တော့ဘူးပေါ့နော်အဲ့ဒါဆိုစင်းအတိအကျရဖို့ခက်တော့တော်တော်များတယ်စစ်ဆောင်ကတော့စတမ19ရက်နေ့ကလည်းစစ်ကောင်စီကလက်နက်ကြီးရန်တမ်းပစ်ခတ်မှုကြောင့်မော်တောင်းရွာကကုမ္ပဏီဝင်းတစ်ခုရဲ့စီကံထဲကြောက်ရောက်ပောက်ကွဲမီးလောင်ခဲ့တာကြောင့်စံကျွယ်မော်တောင်ရက်ကွက်ကပြည်သူတွေလည်းဘေးလူရာကိုချက်ပြီးတင်းရှောင်နေကြတာဖြစ်ပါတယ်။တိုက်ပွဲဖြစ်ပွားတဲ့နပတ်ကျော်ကာလအတွင်းမှာအရက်သားပြည်သူတွေထိခိုက်ဒေဆုံးမှု30ချက်မနည်းရှိနေပြီးထိခိုက်ဒဏ်ရာရသူတွေလည်းရှိနေပါတယ်။ဒါအပြင်ဖက်ကတ်မျိုးဗျူဟာကုန်းကလက်နက်ကြီးတွေပစ်ကူနေတာကြောင့်ရက်သားပြည်သူနေအိမ်ထိခိုက်ပျက်စီးမှုတွေရှိနေပြီးအင်ချီ150ထက်မနည်းမီးလောင်ပျက်စီးသွားခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။ဖက်ကတ်တိုက်ပွဲမှာကူညီပေးနေတဲ့လူမှုကူညီရေးအဖွဲ့တွေရဲ့ပြောဆိုချက်အရတိုက်ပွဲဖြစ်ပွားတဲ့ဆိုင်းတောင်ရွာအတွင်းတွာလာတဲ့ရတပီသူတွေအကြောင်းမဲ့ပြစ်တက်ခံရတာတွေဒီကြောင့်တိုက်ခိုက်မှုနဲ့တိုက်ပွဲအတွင်းလက်နက်ကြီးချိမှန်တာတွေကြောင့်ရက်ကွက်လမ်းတွေပေါ်မှာပေါပွားပြီးတေဆုံနေတဲ့ရုံအလောင်း30ဝန်းကျင်ရှိတယ်လို့လည်းပြောဆိုနေကြပါတယ်စတမလာ12ရက်နေ့ကဆိုင်းတောင်ရဲစခန်းလဲလူရတဲ့နောက်စစ်ကောင်စီဟာဖက်ကတ်မြို့ဘူဟာကုန်းစခန်းကနေလက်နက်ကြီးနဲ့နေတိုင်းပြစ်ခတ်နေပြီးလေကြောင်းနဲ့လည်းပုံကျဲတိုက်ခိုက်တာတွေဆက်တိုက်လှုပ်ဆောင်နေတာဖြစ်ပါတယ်စစ်ကောင်စီရဲ့လက်နက်ကြီးရန်တမ်းပစ်ခတ်မှုကြောင့်စတမ16ရက်နေ့ကလည်းငပြောသောရက်ကွက်မှာအမျိုးသားနှစ်ဦးလက်နက်ကြီးကြီးစားထိမှန်တိုက်ဆုံခဲ့ပြီး9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တာဖြစ်ပါတယ်။ဖက်ကန်မျိုးအနည်းအတော့ရှိတိုက်ပွဲဖြစ်နေတော့ဒီဖက်ကန်ဘက်ကပြည်သူတွေလည်းအားလုံးစိုးရင်ထိတ်တန့်ရကြပါတော့လို့ဆရာဒီဖက်ကန်မျိုးကလည်းအချင်းရှုပ်ထွေးနေပေါ့။ဒီမရှိကထောက်အောင်လို့ဒီအဲ့ငါပြောတော့ဘက်ကဆိုင်တော်များပိတ်ထားကြပါတော့အဲဒီတမကုံကပြစ်တဲ့ဒီလက်ကြီးတွေကလည်းမြုပ်ခဲကြပြီးတော့အဲဒီပြည်သူတွေရရှိတယ်ပြင်တမကုံကနေတိုင်းလက်ကြီးအဆင်မပြတ်ပြစ်နေရစစ်ကောင်စီကလေဆောင်တိုက်ခိုက်မှုရလုံနေရအဲပြည်သူတွေအားလုံးကဟိုစိုးရင်ထိတ်တန့်နေကြပါတော့ဘယ်ချိန်ကဘာဖြစ်မလဲဆိုပြီးတော့ကချင်လူမျိုးရေးတဲ့ KNY နဲ့ပူပေါင်းတက်ကပြီးခဲ့တဲ့အကူလာ15ရက်နေ့ကဖက်ကတ်မြို့လုံခင်းကြီးရွာအုပ်စုရှိတောမော်နဲ့လာမောင်စစ်ကောင်စီတပ်စခန်းတစ်ခုကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးနောက်စစ်ကောင်စီတပ်တွေကကုံလန်းရီချောင်းနဲ့လီချောင်းကပါဆင်အားဖြစ်တင်ခဲ့တာပါလက်ရှိဖက်ကတ်မြို့နယ်ထဲကစစ်ကောင်စီရဲ့တပ်စခန်းတွေထဲမှာဖက်ကတ်ဗျူဟာကုန်းကန်စီဗျူဟာကုန်းကန်းကောင်စစ်ကောင်စီစခန်းမဇွရန်ချောင်းလုံခင်းလေပင်ရန်ချက်စခန်းဖက်ကတ်ရဲစခန်းနဲ့လုံခင်းမြောက်ကုန်းတို့ပဲကြန့်ရှိကြတာဖြစ်ပါတယ်ကျမဟန္နာပါ